ရှင်းဖန်ဆယ်နှစ်ပြည့်အစားပြီးတော့နှစ်စဉ်တဲ့တိုင်းမှာကျွန်တော်တို့အောင်မြင်မှုတွေနှစ်စဉ်တဲ့တိုင်းသိပ္ပံနိုင်ပါစေခင်ဗျာအောင်မြင်ပြီးသားဒါ FM ဖြစ်တဲ့အတွက်ဒါပြောစရာတော့မလိုပါဘူးဗျနှစ်တိုင်းလို့လို့လဲကျွန်တော်တို့ဟိုနှစ်တိုင်းလို့လဲကျွန်တော်တို့ဒါအမြဲတမ်းမတူညီတဲ့ပုံစံမျိုးတွေနဲ့ဒါအမြဲတမ်းစူပေးပွဲခန်းတာတွေလုပ်တဲ့အတွက်ဒီနှစ်လဲဒါမတူညီတဲ့ပုံစံတွေ့ရတဲ့အတွက်ဒါအရန်ဟိုရင်ခုန်မိပါတယ်ဗျာဟုတ် TV ဖန်သားပြန်နေအားပေးနေပရိသတ်တွေအကုန်လုံးလဲအဲကျွန်တော်တို့နဲ့အတူတူရင်ခုန်စွာစောင့်ကြည့်ပြီးတော့အားပေးကြပါလို့ပြောချင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေခင်ဗျာကြတာကျွန်တော်စီစဉ်မြောက်မကြခင်ချိန်တွင်းမှာစတင်ပါတော့မယ်ကြော်ရောက်ကွန်ပျူချီမင်ပေးတယ်ဧည့်သည်တော်များအားလုံးနေရာယူပေးကြပါရန်လေးစားစွာပန်ကြားအပ်ပါရခင်ဗျာကျေးဇူးတင်ပါတယ်မင်္ဂလာပါကနော်စီစဉ်များမကြခင်အချိန်တွင်းမှာစတင်တော်မှာဖြစ်ပါတယ်ကြောက်ရောက်ဂုဏ်ပြုချီးမြှင့်ပေးတဲ့ဧည့်သည်တော်များအားလုံအဲ့ဒီစပါးထွက်တို့ကျကျန်းလာကြီးလားမဲလုံးရဲ့ခက်တာလည်းမပြောနဲ့လေဘာဘူးရဲ့ပါလေးပလဲအာမီတင်းနဲ့ပို့ကောင်းပြီးဈေးနှုန်းနဲ့တက်တာတဲ့စွေနကားပလဲတာမြေရောတာကိုသုံးတာဟောဗျာသုံးတာဟောမမမိရဲ့နော်မမမိထပ်ပြောမယ်မှတ်ထားပါပလဲအာမီတင်းနဲ့ပို့ကောင်းပြီးဈေးနှုန်းနဲ့တက်တာတဲ့စွေနကားပလဲတာမြေဩဇာတဲ့နောက်တစ်ခေါက်ထပ်ပြောမယ်မှတ်ထားပေးပါပလဲအာမီတင်းနဲ့ပို့ကောင်းပြီးတော့ဈေးနှုန်းနဲ့တက်တာတဲ့စွေနကားပလဲတာမြေဩဇာပါခမရပိုကောင်းတာရွှေနဂါမြေဩဇာThank you.
明了吧？今朝路看那事情，啥子那么撇的多？加油，各位亲们，别怕多，爱的人们阿龙，你也有比加瓦耶，李扎扎搬家阿巴尔克米。明老帮你别动那家奖励批八折，怎么样？今天还是讲公布了什么？今帮你大家罗，学费三年批，看哪位批八折，怎么样？今天看哪个，再要公布亲信批八多，啊，土批加他的爱的罗么？记得，啊，那边娘什么呀？啊，这边娘什么呀 ？sponsor 公布你名嘛？单位是多么？有钱那边娘钱，啊，这边娘什么呀 ？TV 拍哪边宝妈？大家头里木过，继续阿贝尼家的陪他们阿罗，明拉邦呢，别动那木家巴的将，乌苏阿他妈，诺空吹，卡拉比瓦巴的克米。今天你看那木家罗，真诺叫特奥皮巴的克米。今天你看那嘛，学分 radio entertainment 呢，啊 ，two season 他的漂白一 season， 等你打吉他 ，two 卷数，今年末 season 呢，把我们皮巴的克米。今天你看那个，啊，这个工艺班木贝他的。今日今夜个每十杯基督定时家收不亚子，怎么样？学分 radio 三年毕业 anniversary 是为为呢？学不来的漂白危机讨论点什么嘛？各 sponsor 片公益颁布被大家咯，学那个米奥萨批巴的，怎么样？你们学那个赛表业双阿祖今年 limit 嘛？学那个阿妈的这片赛表业龙岩道等米奥萨米阿个透露偏表杨查烈。西巴江，德林港巴巴里，这边 ，brother sponsor 片，公益颁布片的，三个密码呢 ，Go Mountain 到一单，办了新皮巴多 ，Love and Rain Florist Service， 非常密码阿卓，提供 printing and invitation cards， 阿拉的朋友也古皮巴多 ，Mickey Way Group of Companies， 阿不用的钱嘛，票皮的云南面个 ，sponsor 皮巴多，水波大波 ，designer TTT。Raya Kano Bude Tai Mika Ala Biensin Che Ta Bivado Mika Mi Umao Do Windu Ni Apoy Alagao Security Service Atwa Myanmar Sikun Kamni Limita Dugule Atu Bin Jizu Din Si Chang Diniyani Shwe Mi Dazu Goza Pyo Cha Pya Zee Kamiya Salabiro Shwe Fan Radio Chang Pyo Pya Jemari Shwe Fan Radio Longere Natang Gugu Ni Augustla Sangayan Ni Ma Asan Taulune Ni Ne Satin tolun kebiro. Natang tase setem ala nase yan ni maro. Yang unai deita ji ma satin tolun kebari. Aku so yino, tain deita ji shiku ne pine tonggu gu aung mien zwa tolun dinsa pini re shui FM radio piapari. Tain deita ji shiku garo
ရန်ကုန်တိုင်းဒေသကြီးမှာဆိုရင်တော့ 89.6 MHz မန္တလေးတိုင်းဒေသကြီးမှာဆိုရင်တော့ 91.0 MHz နေပြည်တော်မှာဆိုရင်တော့ 91.3 MHz ပဲခူးတိုင်းဒေသကြီးမှာဆိုရင်တော့ 89.8 MHz စကိုင်းတိုင်းဒေသကြီးမှာဆိုရင်တော့ 91.0 MHz မန္တလေးတိုင်းဒေသကြီးမှာဆိုရင်တော့ 91.9 MHz တနင်္လာရီတိုင်းဒေသကြီးမှာဆိုရင်တော့ 89.8 MHz အေရရီတိုင်းဒေသကြီးမှာဆိုရင်တော့ 96.1 MHz တို့ကနေထုတ်လွှင့်တင်ဆက်ပေးနေသလိုပြည်နယ်ကြီး၃ခုကတော့ကရင်ပြည်နယ်မှာဆိုရင် 88.9 MHz ရှမ်းပြည်နယ်မှာဆိုရင်တော့ 91.0 MHz မွန်ပြည်နယ်မှာဆိုရင်တော့ 89.8 MHz တို့ကနေထုတ်လွှင့်တင်ဆက်ပေးနေတဲ့ UFM ပဲဖြစ်ပါတယ်ခင်ဗျာ UFM ကနေကဏ္ဍအစုံလင်ကိုနေ့စဉ်မနက် 9:00 နာရီကနေည 7:00 နာရီအထိပုံမှန်ထုတ်လွှင့်တင်ဆက်ပေးနေပါတယ်ရွှေပြည်ဒေသမှပြည်သူများအားလုံးနားဆင်ရမှာကမ္ဘာသတင်းမြမသတင်းရွှေဒေသသတင်းမိုးလီဝသသတင်းသတင်းအချက်အလက်အစုံကိုအချိန်နဲ့တပြေးညီနားဆင်သိရှိနိုင်စေဖို့ထုတ်လွှင့်တင်ဆက်ပေးနေတာပဲဖြစ်ပါတယ်အသိပညာအတတ်ပညာဗဟုသုတဖုံဖုံကိုဖြန့်ဝေပေးနေတာလည်းဖြစ်သလိုအမှုပညာရတပြည့်စုံကောင်းမွန်သောအစီအစဉ်များကိုလည်းတင်ဆက်ပေးနေတာဖြစ်ပါတယ်ရွှေဒေသမှပြည်သူတို့ရဲ့အသံများကိုရွှေဖန်ကပြန်လည်နားတော်တာဆင်နိုင်စေဖို့တင်ဆက်ပေးနေတဲ့အစီအစဉ်ကောင်းများစွာလည်းရှိသလိုရွှေပရိသတ်များဂျေနက်နှစ်သက်အားရစွာထောက်စဉ်နားဆင်လိုသောအသံလွှင့်ဌာနတစ်ခုဖြစ်စေဖို့ရည်ရွယ်ချက်ကောင်းများနဲ့သုတရတကဏအဖုံဖုံစုံလင်စွာနဲ့စေတနာရင်းခံကစ조사ထုတ်လွှင့်ပေးနေတဲ့ UFM ဖြစ်ပါတယ်။စီဝါရေးလုပ်ငန်းရှင်များအနေနဲ့လည်းအခုလိုတိုင်းဒေသကြီးနဲ့ပြည်နယ်တော်တော်များများကိုထုတ်လွှင့်ပေးနေတဲ့ UFM နဲ့စိတ်ချယုံကြည်စွာလက်တွဲလုပ်ကိုင်ဆောင်ရွက်ခြင်းဖြင့်မိမိရဲ့လုပ်ငန်းများပိုမိုကျေပြန့်မှာဖြစ်တယ်ဆိုတဲ့အကြောင်းကိုတက်ဆင့်တင်ကောင်းပါပါစေ။တောင်ပေါ်မြေပြန့်ကံယူတန်းနဲ့ပင်လယ်ပြင်အထိရွှေလေးလိုင်းတန်းပြန့်နှံ့အောင်မြင်အောင်ထာဝစဉ်စ조사နေခြင်းအပြင်လုပ်ငန်းရှင်ကြီးတို့ရဲ့ကြော်ညာများပြည်သူတို့အကြားမှာအမှန်တကယ်ထိရောက်စွာပြန့်နှံ့သိရှိနိုင်စေဖို့စေတနာထားလှူဆောင်ပေးလျက်ရှိပါတယ်။ပုံမှန်အစဉ်တစရွှေဖန်နဲ့လက်တွဲပူးပေါင်းခဲ့ကြတဲ့စီးပွားမိဖက်ကုမ္ပဏီကြီးများလုပ်ငန်းရှင်ကြီးများကိုလည်းရွှေဖန်မိသားစုကိုစားအထူးပင်ရင်းနှီးကနေလှိုက်လိုက်လေလေကျေးဇူးတင်စကားတင်နေရနေဆိုပါရစေခင်ဗျာ။ရွှေဇက်ကြရာရွှေရောင်ဝင်းစင်မဲ့ရွှေ FM ဖြစ်ပါတယ်ခင်ဗျာ။ Okay အခုဆက်လက်ပြီးတော့အခမ်းအနားစီစဉ်များကိုဆက်လက်ပြီးတင်ဆက်မှာဖြစ်ပါတယ်။အခမ်းအနားစီစဉ်ရရွှေ FM Radio ရဲ့လက်ဦးစရာဦးဆောင်လမ်းညွန်ပြုခဲ့သူဝနကျော်ထင်းပပဦးလမြင့်စွေကဂုဏ်ပြုစကားပြောကြားပေးမှာဖြစ်ပါတယ်။သူဖြစ်ပါ၍လက်ဦးစရာဦးဆောင်လမ်းညွန်ပြုခဲ့သူဝနကျော်ထင်းပပဦးလမြင့်စွေအားစင်မြတ်တက်ကိုလေးစားစွာဖြင့်ဖိတ်မှန်တကားပြောပါရခင်ဗျာညာကြမ်းလေးပါခင်ဗျာကျွန်တော်ရွှေရပြန်မဲ့7နှစ်မြောက်နှစ်ပတ်လည်ကိုမုဒိတာစကားလေးမပြောခင်ပါခုနကကျွန်တော်ကိုခေါ်လိုက်တဲ့တာတာကျော်ထဲ့အောင်ရဲ့မွေးနေ့ဟာဒီနေ့ဖြစ်ပါတယ် Happy Birthday ကိုကျော်ထဲ့အောင်ခြေဆုများကြီးတင်ပါတယ်ခြေဆုများကြီးတင်ပါတယ်ခင်ဗျာဒီနေ့ကျွန်တော်ရွှေရပြန်7နှစ်မြောက်နှစ်ပတ်လည်ခန္ဓာမှာကြောက်ချင်းမြင်ရတဲ့အထူးပိတ်ကြားတဲ့ဧည့်သည်တော်များဒီတော့ရုပ်ရှင်သဘင်စာပေနုပညာနယ်ပယ်မှနုပညာရှင်များအခြားမီဒီယာသီးသီးမှလှုပ်ဖော်ကင်ပဲ့မိတ်ဆွေပေါင်းသင်ရောင်းများအားလုံးမင်္ဂလာပေါင်းတဲ့ခန့်ကြောင်းပါစေလို့ကျွန်တော်ဥစွာထမနှုတ်ခွန်းဆက်သပါတယ်ကျွန်တော်ဒီနေ့ဆယ်နှစ်မြောက်နှစ်ပတ်လည်အခမ်းအနားမှာရွှေ FM ကိုကျွန်တော်မုဒိတာစကားလေးမပြောခင်မှာကျွန်တော်ပထမဆုံးပြင်ပြလိုတာက2000ခုနှစ်ပေါ့
ကျွန်တော် City FM ကိုရန်ကုန်မြို့ရစီမံမှာရှိတဲ့အချိန်မှာစပြီးတော့တည်ထောင်တဲ့အချိန်မှာ City FM ရဲ့အောင်မြင်မှုပေါ်မှာတည်ကြည့်ပြီးတော့နိုင်ငံတော်ကနေပြီးတော့ခုနကိုကျော်ထက်အောင်ပြောသွားလို့2009ခုနှစ်မှာပြည်နယ်နဲ့တိုင်းအနှံ FM အတန်လက်လုပ်ငန်းတွေရှိလာဖို့ဆိုပြီးတော့ကျွန်တော်တို့စီးပွားရေးလုပ်ငန်းရှင်ကြီးတွေကို FM တန်လွင့်ရုံလုပ်ငန်းတွေတည်ထောင်ဖို့ဆောင်ရွက်ခဲ့တဲ့အချိန်မှာအခုလိုရွှေ FM ကိုတည်ထောင်တဲ့တော်နမလောက်ဆိုင်တို့ရဲ့မမီတို့ရဲ့ရွှေ FM လည်းအပါဝင်ဖြစ်ခဲ့ပါတယ်။အဲဒီတော့ကျွန်တော်ဒီလုပ်ငန်းကိုခုနကျွန်တော်တင်ပြလို့လဲဦးဆရာလို့ခေါ်သလိုကျွန်တော်ရွှေ FM ကိုဆောင်ရွက်တဲ့အချိန်မှာမမီတို့ကိုကျွန်တော်ပါပြောခဲ့တယ်ဆိုတော့ကျွန်တော်2000တခုနှစ်စစ်တီ FM တည်ထောင်ပြီးတော့နှစ်ပတ်လည်ဂုံပြူတဲ့ညစာခန်းသားတွေကျွန်တော်လုပ်ပါတယ်။ဂုံပြူတဲ့ညစာခန်းသားတွေဟာစစ်တီ FM မှာပါဝင်ဆောင်ရွက်ကြတဲ့ဒီဒရုပ်ရှင်သဘင်စာပေအမှုပညာရှင်အားလုံးကိုဂုံပြုတဲ့ခန္ဓာဖြစ်ပါတယ်။ဘာဖြစ်လို့ဆိုတော့ City FM အောင်မြင်ခဲ့တာဟာရန်ကုန်မြို့ရဲ့စီမံကော်မတီတဖွဲ့တည်းကျွန်တော်တူတည်းနဲ့လှုပ်ချောင်တာမဟုတ်ဘဲနဲ့ဒီဒအမှုပညာရှင်တွေရုပ်ရှင်အမှုပညာရှင်တွေစသဖြင့်အမှုပညာရှင်အားလုံးကဝိုင်းဝန်းကူညီပံ့ပိုးလို့လာကျွန်တော်ရဲ့ City FM ကြီးအောင်မြင်ခဲ့တာလို့နှစ်စဉ်နှစ်တိုင်းကျွန်တော်ကျင်းပခဲ့တဲ့ဂုံပြုညစာပွဲတိုင်းမှာနှစ်စဉ်နှစ်တိုင်းကျွန်တော်ဒီဟာကိုထည့်သွင်းပြီးတော့လူကြီးတွေကိုမိန့်ခွန်းပြောကြားစေခဲ့ပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်အခုလိုပဲမမီးတို့လည်းဒီကိစ္စလေးကိုကျွန်တော်ရွှေဖွံကိုပြောတဲ့ချိန်မှာမမီးတို့ကလည်းအမှန်တိုင်းပြောရလို့ရှိရင်တော့ကျွန်တော်စောစောပိုင်းကစီးပွားရေးလုပ်ငန်းရှင်တွေကိုဒီလုပ်ငန်းပေးတဲ့ချိန်မှာကျွန်တော်အမှုပညာလုပ်ငန်းတွေကိုဆောင်ဖို့အတန်းလွင့်လုပ်ငန်းဆောင်ရွက်ဖို့ချိန်မှာအနည်းငယ်ကျွန်တော်စိုးရိမ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီအမှုပညာလုပ်ငန်းဟာအမှုပညာရှင်များဝိုင်းဝန်းပကူညီပံ့ပိုးဆောင်ရွက်မှသာရတဲ့အတွက်ဒီဟာကိုလည်းကျွန်တော်မမီးတို့ဟိုညှိနှိုင်းပြီးတော့မှဆောင်ရွက်စေခဲ့ပါတယ်အခုဆိုတာစနစ်ပြည့်ရွှေ FM ဟာကျွန်တော်လူလားမြောက်တဲ့အပြင်အားလုံးသိကြတဲ့အတိုင်ဒီရွှေ FM တခုတည်းမဟုတ်တဲ့ပဲနဲ့ Skynet မှာ Channel အသီးသီးဟာလည်းကျွန်တော်တို့ပြည်နယ်နဲ့အနှံ့မှာလူကြိုက်များလည်းလည်းရှိပါတယ်ဒီအပြင်ကျွန်တော်နိုင်ငံတကာရုပ်ရှင်တွေကမှမိနိုင်တဲ့အကယ်ဒမီတန်းဝင်ရုပ်ရှင်တွေကိုမမီးထုတ်လုပ်နိုင်သလိုနောက်ပိုင်းဒါဆိုတော့အဆိုရှင်သစ်တွေပေါ့ပြန်နေတဲ့ဆိုရှင်တွေပေါ့ထွန်းလာရေးကိုလည်းဒါအားလုံးသိကြတဲ့မြန်မာ idol အစီအစဉ်တွေကိုဆောင်ရတာဒီနေ့ပြည်သူလူထုကြားမှာပြန့်နှံ့လို့ဖြစ်တဲ့တွေ့ဒါမမီးဆောင်ရွက်ခဲ့တဲ့အမှုပညာလုပ်ငန်းကိုဒါသူတယောက်တည်းမဟုတ်ဘဲနဲ့ခုနပြောတဲ့ကျွန်တော်တင်ပြခဲ့တဲ့ဒီဒရုပ်ရှင်သဘင်စာပေအမှုပညာရှင်များလုံးအားလုံးရဲ့ပံ့ပိုးမှုနဲ့ဆောင်ရွက်ခဲ့တဲ့အတွက်မမီးနဲ့အဖွဲ့သားများအားလုံးကိုကျွန်တော်ဒါဗုဒ္ဓတာပွားပြီးတော့ကျွန်တော်ဝမ်းမြောက်ဝမ်းသာဖြစ်ပါတယ်အဲ့တော့အမှန်တိုင်းတင်ပြလို့ရှင်တော့ဒီအမှုပညာရှင်များအားလုံးဟာအတန်နဲ့လုပ်ငန်းတွေရဲ့ကျေးဇူးရှင်တွေဖြစ်ပါတယ်ကျွန်တော်ကျေးဇူးတရားနဲ့ပတ်သက်ပြီးတော့တင်ပြရလို့ရှိရင်ဒါကျွန်တော်ကြားဥရာလေးကတော့ကျေးဇူးရှိလေအသီးခက်ကျေးဇူးရှိလေအပြောခက်ကျေးဇူးရှိလေအဆက်ခက်ဆိုတော့ကျွန်တော်ကြားဥပါတော့အဲ့တော့ကျေးဇူးရှိတာကိုသိဖို့တော်တော်ခက်ခဲကြပါတယ်အဲ့လိုပဲသိဖို့ခက်ခဲသလိုခင်ဗျားကျေးဇူးကျွန်တော်ဆိုတာအများကြီးရှိတယ်လို့လည်းပြောဖို့ခက်ခဲကြပါတယ်အဲ့လိုသူတစ်ပါးရဲ့ကျေးဇူးရှိနေတာကိုကျေးဇူးပြန်ဆက်ဖို့လည်းတော်တော်လေးကိုခက်ခဲတယ်ဆိုတာဒါအားလုံးသိကြတဲ့အတိုင်းဖြစ်ပါတယ်သို့တော်လည်းဒီအခုကျွန်တော်တို့တင်ပြတဲ့တော်နာမလောက်ဆိုင်တဲ့ရွှေ FM အဖွဲ့သားများဟာခုနကကျွန်တော်တင်ပြလို့ဂီတရုပ်ရှင်သဘင်စာပေစက်မှုပညာရှင်ပိုင်းတန်လက်လုပ်ငန်းပညာရှင်ပိုင်းတွေရဲ့ကူညီပံ့ပိုးမှုကြောင့်ဖြစ်လာတဲ့တွေ့ဒီကျေးဇူးတွေဟာကျေးဇူးတရားကိုကျွန်တော်တို့ဒါတိတတ်လို့ဒါအောင်မြင်ခဲ့တယ်လို့ကျွန်တော်ယူဆပါတယ်နောက်တစ်ခါဒီကျေးဇူးတရားကျေးဇူးတရားကိုသိတဲ့စိတ်ဓာတ်ဟာဒါအစင်တန်းအလွန်မြင့်တဲ့စိတ်ပါအမတန်လဲလှပါတယ်စိတ်လဲအေးချမ်းပါတယ်ဒါကြောင့်ဒီဆယ်နှစ်မြောက်နှစ်ပတ်လည်မှလည်းနောက်နှစ်ပေါင်းများစွာသည့်ကျွန်တော်ယေရှုရှင်ဖြစ်တဲ့အမှုပညာရှင်များရဲ့ပံ့ပိုးကူညီမှုနဲ့ဆောင်ရွက်သွားမယ်ဆိုလို့ရှိရင်ရွှေ FM ဟာနောက်နှစ်ပေါင်းရာထောင်ချီပြီးတော့တည်တံ့အောင်မြင်နိုင်မယ်လို့ယုံကြည်ပါတယ်လို့ပြောကြရင်ကျွန်တော်ညီကုန်းချုပ်ပါတယ်အားလုံးယေရှုတပါဘုရားဟုတ်ကဲ့ဘောလုံးနဲ့ဆွေယေရှုမြတ်ကြပါတယ်ခင်ဗျာ
ကျေးဇူးများတင်ပါတယ်ခင်ဗျာအခုဆက်လက်ပြီးတော့အဖွင့်နှုတ်ခွန်းဆက်စကားပြောကြမှာဖြစ်ပါတယ်ခင်ဗျာအဖွင့်နှုတ်ခွန်းဆက်စကားပြောကြပေးဖို့အတွက် Golden Wave Gamma Limited Shwe Fan Okata ဒေါ်နမ်မော်လောက်ဆိုင်အားလေးစားဂုဏ်ယူစွာဖြင့်စင်မြတ်ထက်ကိုပြိမ့်မှန်တကပြုချင်ပါတယ်ခင်ဗျာကျမရှင်ချွေအောင်များချမ်းလေးဆိုလဲမမပါဘူးကျမတို့ဒီနေ့ရှယ်ဖန်ဆယ်နှစ်ပြည့်အခမ်းအနားလေးကိုစိတ်ပါဝင်စားစွာနဲ့ဂုံဒီရှိလူချင်းမင်းများကြောက်ရွံ့ပေးတဲ့အတွက်ကြောင့်အတိုင်းမသိဝမ်းသာမိပါတယ်ကျမတို့ရှယ်ဖန်ဆယ်နှစ်ပြည့်ရောက်ခဲ့တဲ့အချိန်မှာအဘခုနပြောသလိုပဲတူးတယောက်တည်းကောင်းလို့မဟုတ်ပါဘူးကျမရဲ့လုပ်ဖော်ကောင်းဖက်မောင်နှမတွေအားလုံးကနောက်တန်းအနေအမြဲတမ်းမမမမရက်တည်ပြီးစူးစမ်းတဲ့အတွက်ကြောင့်ကျမ10နှစ်ပြည့်ခဲ့တာပါရှစ်ဆက်ပြီးသွားဖို့အတွက်လဲကျမဘာရပြောတဲ့စကားတွေနဲ့ခွန်အားဖြင့်နဲ့ချက်တည်ပြီးဆက်သွားမှာပါကျမအနေနဲ့ကတော့ယနေ့ဒီအချိန်မှာရှယ်ဖန်10နှစ်ပြည့်အတွက်ကျမအတွက်တမိုးမဖြတ်နိုင်တဲ့လက်ဦးစရာအဘတင်စရာမြင်စရာအမှုပညာအတိုင်းဝိုင်းနဲ့ရုပ်ရှင်ကိသသမင်ဒါတီရေနောက်ပညာရှင်အားလုံးနဲ့ဖြည့်ဆည်းမှုလောက गाइस နောက်စီဝိုင်းနဲ့ပတ်သက်တဲ့ advertising ကိစ္စတွေအားလုံးကိုပါအဘတခါလေးတင် जा ပေးခဲ့တာပါ6လတာအတွင်းမှာတင် जा ပေးခဲ့တဲ့အဘရဲ့တင် जा မှုတွေအားလုံးဟာတစ်သက်လုံးအတွက်ရလိုက်တဲ့သင်ခန်းစာဖြစ်ပါတယ်ကျမအတွက်ကြိုးစားရတဲ့အထိတ်မှန်နေနဲ့ဆယ်နှစ်ပြည့်ကိုကျင်ပတာဖြစ်ပါတယ်ဒီလိုပဲစီဝိုင်းလုပ်ငန်းရှင်တွေကလည်းကျမကိုဟိုးတနည်းကလေးရရင်ခု10နှစ်သားအထိတောင်းလျှောက်စီဝိုင်းလုပ်ငန်းမှာရောနာတော်ရစနေပြည့်တဲ့အားလုံးကိုလည်းအများကြီးကျေးဇူးတင်ပါတယ်။ကျမနဲ့အတူတူရှိနေတဲ့ဥပညာရှင်ကြီးကိုမောင်နှမတွေအားလုံးနောက်တစ်ခါမီဒီယာညီကိုမောင်နှမတွေအားလုံးကျမနဲ့အမြဲတမ်းဝိုင်းဝန်းပါလို့ပြောချင်ပါတယ်ရှင်။နောက်ကျမတို့ရွှေဖန်အတွက်လိုအပ်ချက်တွေရှိရဆိုရှင်လည်းအကြံပြုပေးပါ။နောက်ကျမတို့စူးစမ်းနေတဲ့အချက်လက်တွေထဲမှာအားနည်းတာရှိနေပြောပါ။ရသစုံလင်တော့ရွှေဖန်ရဲ့စူးစမ်းအထောက်မှုတီဒီနေ့အထိ10နှစ်ပြည့်ခဲ့ရနေနှစ်ပေါင်းများစွာအထိအများကြီးစူးစမ်းသွားမယ်လို့ကျွန်မကတိပေးပါတယ်ရှင်ဆက်လက်အားပေးပါဒီနေ့ရထူးခြားတဲ့အစီအစဉ်တွေအားလုံးကိုလည်းပင်ဆက်မှုကိုလည်းကျင့်နေမယ်လို့ယုံကြည်ပါတယ်ရှင်အားလုံးအတွက်ကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့အမစနေနေ့မှာခေတ္တခဏနေပေးပါဦးခင်ဗျာဟုတ်ကဲ့ပါ Share Fan Radio ရဲ့ Executive Director ဒေါ်စစန်းကြီးမဥက္ကဋ္ဌဒေါ်နမ်မော်လုံဆိုင်အားအမတ်တရဂုံပြုပန်းစီပေးအပ်မှာဖြစ်ပါတယ်ခင်ဗျာပြတာဖြစ်ပါ रे ခင်ဗျာဟုတ်ကဲ့အမမေကျေးဇူးအများကြီးတင်ပါ रे ဒီနေ့ထပ်မကိတာခဏနေပြပါအောင်ခင်ဗျာဟုတ်ကဲ့ Shwe FM Radio ရဲ့ Executive Director ဒေါ်စစန်းကြီးမှဆက်လက်ပြီးတော့ Shwe FM အတွက်အမတ်တရားစကားပြောကြားပေးပါရန်ပန်ကြားပါရစေခင်ဗျာကျောင်းရောက်လာကြရဲဧည့်သည်တော်များနေတကားရုပ်ရှင်ဂီတသဘင်အမှုပညာရှင်များစာပေပညာရှင်များစီးပွားရေးလုပ်ငန်းရှင်ကြီးများအားလုံးကိုစက်တည်မင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေလို့စုမုံကောင်တောင်းရင်နှုတ်ခွန်းဆက်တာပါတယ်ရှင်ကျမတို့ရွှေ FM ရဲ့10နှစ်မြောက်နှစ်ပတ်လည်အထိမ်းအမှတ်အခမ်းအနားကိုအခုလိုကြွားရောက်ချီးမြှင့်ကြတာကိုလည်းအထူးပဲကျေးဇူးတင်ပါတယ်ကျမတို့ရွှေ FM ဟာစနေပြည်တည်တိုင်အောင်အောင်အောင်မြင်မြင်နဲ့ရပ်တည်နိုင်တာဟာကျမတို့ရွှေ FM ရဲ့ဥက္ကဋ္ဌဒေါ်နမ်မောက်လောက်ဆိုင်ရဲ့မှန်ကန်တဲ့ဥဆောင်မှုဝန်ထမ်းတွေပေါ်မှာနှွေးနှွေးထွေးထွေးနဲ့မြစ်တာပေးမှုတွေကြောင့်ဝန်ထမ်းတွေအားလုံးကလည်းပျော်ပျော်ရွှင်ရွှင်နဲ့
ကျိုးစားအလုပ်လုပ်နိုင်ကြတဲ့အတွက်အခုလိုအောင်မြင်စွာယက်တည်နိုင်နေတာပါကျမတို့ရွှေ FM ကအတန်းလွင့်လုပ်ငန်းရဲ့အဓိကဦးတည်ချက်တွေဖြစ်တဲ့ကြံကြားပေးရန်ပညာပေးရန်ဖြောပြပေးရန်ဆိုတဲ့အစီအစဉ်တွေကိုအချိုးညီညီတင်ဆက်နေတာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီနေ့တိုင်းဒေတာအသီးသီးမှာရှိတဲ့ တော်တာရှင်ပရိသတ်တွေကလည်းစင်စစ်မပြနှစ်သက်စွာအားပေးကြတာကိုလည်းအထူးကျေးဇူးတင်ပါတယ်ကျိုးစားပြီးတော့အစီအစဉ်ကောင်းတွေကိုထုတ်လွှင့်ပေးနေကြတဲ့ဝန်ထမ်းတွေကိုလည်းကျေးဇူးအများကြီးတင်ပါတယ်လို့ UFM ဥက္ကဋ္ဌရဲ့ကိုစားပြောကြပါရစေUFMကိုလည်းအခု10နှစ်မှသည်နောက်နှစ်ပေါင်းများစွာတိုင်အောင်ဒီထက်ဒီထက် အောင်မြင်တဲ့ FM တစ်ခုဖြစ်အောင်အစီအစဉ်တွေကိုလည်းဒီထက်ကောင်းမွန်တဲ့အစီအစဉ်တွေဖြစ်အောင်အများကြီးကြိုးစားထုတ်လွှင့်သွားပါမယ်လို့ကတိပြုပါတယ်။ UFM ရဲ့အကျူပညာပေးအစီအစဉ်တွေကိုထုတ်လွှင့်ပေးနေတဲ့အသိပညာရှင်အတတ်ပညာရှင်ဆရာကြီးဆရာမကြီးတွေကိုလည်းအထူးပဲကျေးဇူးတင်ပါတယ်လို့ဒီနေရာကနေကျေးဇူးတင်စကားပြောပါရစေရှင်။ ရွှေဖန်ကိုရှေ့ဆက်လက်ပြီးတော့လေနှစ်သက်စွာအားပေးကြပါလို့ဖိတ်ခေါ်ချင်ပါတယ်ကျမတို့ဘက်ကလည်းဒီထက်ဒီကောင်းတဲ့အစ်မြင့်တဲ့အစီအစဉ်ကောင်းတွေအများကြီးကြိုးစားထုတ်လွှင့်သွားပါမယ်လို့ပြောကြရင်ညီကောင်းချုပ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ရှင်။ Okay အခုလိုမတ္တရာစကားပြောကြပေးပါတော့ရွှေဖန်ရေဒီယိုရဲ့ ရွှေနဂါတောက်ဝမ်းမြောစားရဲ့ရွှေနဂါမြောစားဆိုရင်တော့မပြောနဲ့တော့လေမောင်ရောင်အဲ့နဲ့ရွှေနဂါတောက်ဝမ်းပေါ်တွေကသုံးခဲ့တာ90ကီလိုတအိတ်ဆိုရင်နေကနေ300ကနေသုံးလို့ရတယ်ဘာပဲလဲအထမြန်နဲ့ပင်မွားလဲများတယ်တဘာပဲအစိမ်းရောလဲတာရှိခန့်နဲ့အကြိုက်ဆုံးကနီတိုဖြစ်ရင်ရွှေနဂါတောက်ဝမ်းသာသုံးလိုက်ဝါနေတဲ့စဘာပင်ပြန်ဆင်းနေမဲဒီတဲ့သားတွေလည်းပြန်ဖြူလာမယ်ဖွင့်တာပ
ยินเนี่ยจะหาดิเนี่ยสภาพพอรู้จะแจ้งล่ะดิล่ะแม่ลงเนี่ยขัดตาเลยมาเปล่าเนี่ยลิบ้าปู่เนี่ยป่าลิปะเลอามีตีนเนี่ยปู่กองมีซีนุงเนี่ยตัดตาเลยซวยนะคะปะเลตามีโอ้ตาตุ้งหนาโอ้ยะตุ้งหนาเออมาไม่เห็นเนาะมาไม่ทับโยมแม่มาทับว่าปะเลอามีตีนเนี่ยปู่กองมีซีนุงเนี่ยตัดตาเลยซวยนะคะปะเลตามีโอ้ตาเลยแล้วจะเข้าทับโยมแม่มาทับไปว่าปะเลอามีตีนเนี่ยปู่กองมีซีนุงเนี่ยตัดตาเลยซวยนะคะปะเลตามีโอ้ตาไ
Yeah.
ba go yu ba de shui ki ye mei sui tui yao song ne ai ma mya ne FM ဖြစ်ပါ रे ခင်ဗျာကျေးဇူးတင်ပါ रे အခုကျွန်တော်တို့ဆက်လက်ပြီးတော့အခမ်းအနားအစီအစဉ်ကတော့အားလုံးနှစ်သက်ဇွဲလန်းစေမယ့်တည်တခြင်းဂီတသားများနဲ့ဖြော်ပြတော့မယ့်အစီအစဉ်များပဲဖြစ်ပါတယ်
ဒီအထူးစီစဉ်တင်ဆက်မှုနေနဲ့ရွှေအိမ်မက်ဆိုတဲ့ဖြောပြေးတင်ဆက်မှုစတင်ပါရမယ်ခင်ဗျာရွှေအိမ်မက်ကတော့အမှုပညာရွှေရောင်လွှမ်းတဲ့အိမ်မက်ကိုစတင်ခဲ့ပါတယ်တံပိုးဖြတ်လို့မရတဲ့ဘောင်ခတ်လို့မရတဲ့အမှုပညာခန်းစားမှုတွေကိုလေလိုင်းကတစ်စက်ဆက်နွယ်ချိတ်ဆက်နိုင်အောင်အမှုပညာရှင်များနဲ့ပရိသတ်များရဲ့နှလုံးသားချင်းနီးစပ်အောင်တရင်ချက်လက်ပါဝင်အမှုပညာရဲ့ရတာကိုအတူခန်းစားနိုင်အောင်အဝေးကြီးမှာရှိပေမဲ့အနည်းဆုံးရဝန်းတနေရာမှာအတူရင်ခုန်ခံစားနိုင်အောင်ရှက်နွယ်ချိတ်ဆက်ပေးခြင်းနဲ့စိတ်ကူးကတော့ရွှေအိမ်မက်ပါပဲရွှေ FM အစအခုတင်ဆက်မယ်ရွှေခရီးအစီအစဉ်ရဲ့ပထမပိုင်းမှာတင်ဆက်မယ်ရွှေအိမ်မက်ခံစားပုံဖော်မှုကိုရှုစားနားဆင်ရတော့မှာဖြစ်ပါတယ်ရွှေအိမ်မက်ရဲ့ခြေစဉ်အလင်းတွေဟာရွှေကြီးငွေကြီးလိုအမြင့်တန်းပြီးသာရမစုံနှံခရီးသွားမဲ့ရွှေအိမ်မက်ဖြစ်ပါလေခင်ဗျာရွှေအိမ်မက်ပျော်ပြင်မှုမှာလင်းလိုက်လင်းလက်စမ်းမှာကျဲကလေးရဲ့တည်သချင်းဖြစ်ဒေသရှင်အကယ်ဒမီများရှင်ရန်အောင်ရဲ့ပျော်ပြင်တင်ဆက်မှုဖြစ်ပါလေခင်ဗျာကလေးရဲ့
Yes, I'm a young lady.
ช่วยเอ็มสุเรพิอบิมุอสิสิงโกลินไลสามาเจกลีเอเดดเชมเพเดดเชนยังอ่ะพิอบิเดนสักแค่เดียวมาลีลักขันเดดเชมเพเดดเชนตุสาอ๋อมาบีดีดอปจิกาเดดเชมโกกีจักกับยาข่ายเอาเพื่อมาพิอบิเดนสักแค่ละพิบาร์เลยขมยาอะคุสัลบีดอช่วยเอ็มอ่ะบีมาช่วยไม่ช่วยสุเรพิอบิมุโก เดินสับไปบารมีลาบารีช่วยเอ็มเย่สนุ่ยมูเน่อนุบิญญาคบาลีเดก้าอนุบิญญาขันซาดูริฮาเชิงจาลารานีเอ็มยาจินีเร่ไม่สุริพิลลาบารีอภิญญาลันลีท้าจินอภิญญาลันจัมโบท้าจินอภิญญาลันนาเลจินอดูขันซาพิจตันจินสาเร่ไม่สุริกังปีดาเร่สัสสัยเอ็มยาจาริมาอนุบิญญาเชนอนุบิญญาขันซาดู เจ้าวิญญาณิกาไม่สวยมียาฮะเลี้ยงจากาเดซินยินนิมูไขมาลาเกบารีอากูเดินสันนี่เร่ช่วยขี้สิซีซินเย่จุดที่อาบายมายินนิคิมิเน่ช่วยไม่สวยขันซาปงพอมุกูชิวซาน่าเซียมาพิบารีช่วยไม่สวยมียาช่วยแลนเชียมีบาซีตอนนั้นยี่เบนเจลกาอนุบิญญาขันซาดูมียาทาวราเบียวช่วยตายาซีบู ยี่เวทเดินสเตช่วยไม่สวยพี่ปารีช่วยแล้วเชียงยี่บาซีเดินเชิงกูเดินเชิงผู้ต่อจากกับพี่บีมาพี่บีช่วยอุ้ยสิเดินเชิงกูเดินเชิงเขมยามอนเอกีจากกับยาเพื่อกับพี่บีมาพี่ปารีตรงเล่มยี่จ้าเดินเชิงพี่กีจากกับยาข่อยเอาเพื่อมาพี่บีเดินสับไปมาพี่ปารีเขมยา ชิดลมไม่สวยป้องดีมีรู้ยิ่งจะได้พิจารณาดีแต่มาสันซาจารีจูชูมักบาซีกวามีชีชีดมีอารมณ์แต่ตัววารีแต่ตัววารีอารมณ์ไม่ดีมีอารมณ์อยู่จะบาซีจะน้องไม่ได้ยิ่งบาซีตาบาซีช่วยเล่นฉันยิ่งจะบาซี ชิดลมไม่สวยป้องดีมีรู้ยิ่งจะไปพิจารณาดีประมาณสันซาจารีจูชูมังกาซีกวามีชีชีดมีอารมณ์แต่ตัววารีแต่ตัววารีอารมณ์ไม่ดีมีอารมณ์อยู่จะบาซีจะน้องยิ่งตายอีบาซีตาบาซีช่วยเล่นฉันยิ่งจะบาซี ฉันนอนยืนตุกขาเนี่ยพี่จงในยาบาซีลีพี่เรียรีเนี่ยที่น่าชื่นยาบาซีโรลีชวนเล่นฉันยีบาซีเย็นน้าช่วยกุยเย็นน้าช่วยกุยทิ้งทิ้งเอาน้าเวสิ่งน่ากูปาลูยาพี่จงดี
ကာယစိတ်ကဒုက္ခကိုအာလုံးနဲ့ရနိုင်ကြပါစေ။စိတ်လဲချမ်းသာပါစေ။ကိုယ်လဲချမ်းသာပါစေ။ကာယစိတ်ကဒုက္ခကိုအာလုံးနဲ့ရနိုင်ကြပါစေ။တဦးတဦးချစ်ချီနူးစွာမေတ္တာဝေးယေဒီဖြန်းတာပန်းသမားလမ်းဖြာမေတ္တာတည်းသစ္စာတည်းနှစ်ပါးကြွေးရပါစေ။ ချမ်းသာရင်ဒုက္ခနဲ့ပြည့်စုံနိုင်ကြပါစေလေ။ဒီရာရီလေးကငါရှင်းလင်းကြပါစေတော့လေ။ရှင်လန်းချမ်းပြပါစေ။ယရနာရွှေကွေးယရနာရွှေကွေးထိတ်ထိတ်တောက်အောင်သာရေးစိတ်နောက်ကိုပါလူရပြည့်စုံစေ။ Thank you.
ဖြောပြတင်ဆက်မှုများကိုနှစ်ချိုက်လိမ့်မယ်လို့ယုံကြည်ပါတယ်အခုဆက်လက်ပြီးတော့ရွှေမတ်တွေနဲ့ဆက်နေပြီးတော့ဆက်လက်ပြီးရွှေမိသားအစုဆိုတဲ့ဖြောပြမှုလေးကိုတင်ဆက်ပေးပါရမယ်ရွှေမတ်တွေနဲ့ဆက်နွယ်ပြီးတော့ရင်းနှီးလာတဲ့ရွှေမိတ်ဆွေတွေဟာအချိန်ကာလ10နှစ်အတူဖြတ်တန်းလာတဲ့အခါမှာရွှေမိသားစုဖြစ်လာပါပြီ။နှွေထွေးစွာပျော်ရွှင်စွာရင်ခုန်သံမျှဝေခဲ့တဲ့မိသားစုဆံရွယ်မှုတွေဟာရွှေမိသားစုရဲ့အလားတရားတစ်ခုလည်းဖြစ်ပါတယ်။ရှေးကရောမြန်မာရောအနာဂတ်နေ့သစ်များမှာပါပိုပြီးချစ်ခင်ကြမယ်ကောင်းမြတ်တဲ့ဆန္ဒမော်များနဲ့အတူကုန်တရင်မွေပြက်နဲ့ပန်းလေးလိုတင်းတင်းတည်းရှင်သန်နေစေဖို့ရွှေမိသားစုရဲ့ဇင်နှစ်ပြည့်မွေးနေ့မှာအားလုံးပျော်ပျော်ရွှင်ရွှင်နဲ့အတူဖြတ်တန်းဖို့ကြီးရွယ်ထားတဲ့ရွှေမိသားစုဖြစ်ပါတယ်။ရွှေမိသားစုဖြော်ပြမှုမှာလက်ရည်တပြင်းတည်းဒေသချင်းကိုဒေသရှင်ရည်ရည်တမ်းမှ၎င်းမုံရွှေရည်ဒေသချင်းကိုဒေသရှင်ရဲမြတ်သူနဲ့ဂီတကဗျာအဖွဲ့မှ၎င်းတင့်တင့်တဲတဲဒေသချင်းဖြင့်ဒေသရှင်မေသစဉ်နှင့်ဂီတကဗျာအဖွဲ့မှ၎င်းမင်္ဂလာရှိသောမွေးနေ့တေးသချင်းဖြင့်ဂီတကဗျာ ग्वा ယာဖွဲ့မှဖြော်ပြတင်ဆက်ပေးသွားမယ်ရွှေမိသားစုဖြစ်ပါれခင်ဗျာThank you.
Hey,
Kini
me me ri we da la ya oh ja di we tu me di pa mi mi shi mi ni ya me yo ni mi mi to ra sa na mi lu to mi na da na kya du ma we ku no tu le te ku za yi se ye ni u se lu da ne pa ba re ကိုဆက်လက်ပြီးတော့ရွှေခရီးရဲ့ရွှေခရီးဖြော်ပြတင်ဆက်မှုကိုတင်ဆက်ပေးပါရမယ်ခင်ဗျာရွှေအိမ်မက်များနဲ့ဆက်နွယ်ရင်းနှီးလာတဲ့ရွှေမိတ်ဆွေများရဲ့နှွေးထွေးယုံကြည်မှုဟာရွှေမိသားစုရဲ့အသွင်သဏ္ဍာန်နဲ့ပြည့်
ပျော်ရွှင်စရာအချိန်အခါများစွာပိုင်ဆိုင်ခဲ့ပါပြီ။အစီအစဉ်တွေကိုလည်းသဘောကျနှစ်သက်လိမ့်မယ်လို့ယုံကြည်မျှော်လင့်ပါတယ်ခင်ဗျာ။အနည်းထွေးပျော်ရွှင်စွာနဲ့အနာဂတ်ခရီးကိုအတူဆက်ဖို့ရည်ရွယ်ချက်ကောင်းတဲ့ရွှေခရီးဆိုတဲ့ဖျော်ဖြေတင်ဆက်မှုကိုတင်ဆက်ပေးပါတော့မယ်။ဒီတင်ဆက်မှုမှာပန်းရီဗန္ဒိုက်တေးသချင်းကိုတေးတန်ရှင်မေတ္တာဆွေမဖျော်ဖြေတင်ဆက်မှာဖြစ်ပြီးရွှေခရီး theme song တေးသချင်းအစ်စ်ကိုဖျော်ဖြေတင်ဆက်ပေးမှာကတော့ UFN အစီအစဉ်တင်ဆက်သူများပဲဖြစ်ပါတယ်ခင်ဗျာကျူစားအပ်ပေးလေပါခင်ဗျာI'm not afraid to die.
Yeah.
Okay, aku salah biro. Shuefan, season insa tu lima ni, mesti bima pihak barik kamyah. Kita kerja apa yang Yesus dimari? Shuefan ye, season insa tu lima garo. Pertama orang ni ye, Hey Desa pihak barik. Salah biro, season insa tu. เอาโยมิมเชื่อปารีนอกจากดูการอซีซันที่สุดมันทับเชื่อปารีกันยังนอกจากดูการอเซมิโอเชื่อปารีกองยันตุเชื่อปารีเลนทับบ้า Season ini satu, labiu lima garo, jemong pukul pare, tiri kem pare, endram pare, nautadu garo, nasi wave pare. ตีริกเกตเวชบาริงนอกจากนั้นก็รอเดนซาตันซิมเชบาริกเนี่ยตุตุเนย์ทีมเชบาริงชีส the last but not least เกตีไคม์เชบาริกเนี่ยเชฟแฟนซีเจนเจนซาตูลิมยาวอาทิตย์เจสุติชิบาริกเนี่ย ฉันรู้ยังช่วยคิดดีเสียงกูซาเลซงอุ้มพ่อเดินสับปีทาราเราก็รู้แกรมีดีรามูเน่กีตาร์กับยาเพื่อพี่ปารีแล้วเขาทำยังเพียงกงพิวไปบ้างกันยัง ฟูกาวนาชูนิกาญีโอซามิงลาวาคมยาจันโรชูเอฟเอสเซนิบีแค่นาจ้า สุ่มยาโก้เปียจิมยาเปียบารมีขมยาสุ่มยาเปียมันจิมยาเกี่ยมาที่กาคุณยี่เป็นบุบีเร่สปอนซ์สัมยาโก้เจสุดันสกัดทำแบบยศเจมาร์ขมยาโก้สปอนซ์อาพีคุณยี่เป็นบุบีรักการอชวนกาเมียโอซาพีบารีเนี่ยมาชวนกาไซบิโอเย่ส่วนอาจุกัมเนลิมิตาชวนกาอเมริเซพีไซบิโอเย่ตงลงเงินตงจำเยอซาเมียโก้ทั่วโลกพิมพ์ยูยองชาเลียชิบาจัง ตอนนี้ก็มาบาร์เรกมีอ่ะกูเปิดตั้งมีอ่ะอารมณ์อ่ะรอเช่นนี้นายนี่มาถ่ายไลฟ์ทั่วโลกที่สเปนนี่เนี่ยที่นี่แค่นั้นกูจิ๊กจูอาเปนี่อ่ะรับเชื่อไปได้จังเช่นนี้นายเนี่ยปัตตาบีโร่จังวันที่โชว์เลยพี่อาเปนจะมาเรกมีอ่ะทีวีเช่นนี้นายอยู่ตั้งหลายห้าเอ็นเตอร์เทนเมนต์เช่นนี้ทุกเช้าบีโร่นี่สินั่นสิลีน่าอีทั่วโลกที่สเปนนี่เลยฟรีทีวีเช่นนี้เชื่อไปเพียวเพียร์อีสิสิไลฟ์โชว์เปอร์อันยาส่งทั่วโลกที่สเป
ာထုတ်လွှင့်ပေးနေတဲ့ channel ပဲဖြစ်ပါတယ်မ ాయి အသေးတဲ့အနေနဲ့အနှစ်သာရ
မတူကွဲပြားတဲ့ရတာစုံလင်တဲ့အစီအစဉ်များစွာကိုထုတ်လွှင့်ပေးနေတဲ့ channel တခုဖြစ်တယ်လို့ကလေးလူငယ်လူကြီးမရွေးအားပေးနှိမ့်ချင်မှုကိုလည်းရရှိထားတဲ့ channel ဖြစ်ပါတယ် channel နဲ့ရုပ်သံလိုက်ဟာ fan lifestyle စတဲ့အကြောင်းအရာများကိုခြေခံတဲ့ program များကိုအဓိကထားပြီးတော့ထုတ်လွှင့်နေတဲ့ channel လေးဖြစ်ပါတယ်အခုဆိုရင်မြန်မာတိုင်းနိုင်ငံလုံးအထိုင်းအတာနဲ့အားပေးမှုတခဲနဲ့ရရှိထားတဲ့ Myanmar Idol Season 4ကိုလည်းဒီနှစ်မှာတော့ channel 9ကနေထုတ်လွှင့်ပြသပေးနေပြီပဲဖြစ်ပါတယ်မြန်မာရုပ်ရှင်နိုင်ငံသားရုပ်ရှင်မြန်မာဇလန်တွေနိုင်ငံသားဇလန်တွေများကိုလည်း channel 9ကနေကြည့်ရှုခန်းစားနိုင်မှာဖြစ်တဲ့အကြောင်းပြောကြားအပ်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့စုများကိုပေးအချီးမြှင့်ပါတော့မယ်ခင်ဗျာစုများပေးရဲ့အချီးမြှင့်ခင်မှာအဆိုပါစုများကိုလက်ခံရရှိသွားမယ်ဂီတအနုပညာရှင်များကိုပေးအချီးမြှင့်မယ်စုတွေကတော့ရွှေဖန်စိန်နှစ်ပြည့် trophy ရွှေဖန် logo ရွှေရင်တိုးနဲ့အတူ pleasant view resort မှာအဲ့ဒီတော့နှစ်ဦးကိုနှစ်ညတာတဲကိုခွင့်လက်ဆောင်များပါဝင်มาဖြစ်ပါတယ်ခင်ဗျာခုချိန်ကစပြီးတော့2019ခုနှစ်ရွှေဖန်စိန်နှစ်ပြည့်စီစဉ်ရဲ့စုချီးမြှင့်ခြင်းစီစဉ်စတင်ပါပြီခင်ဗျာပထမဆုံးအနေနဲ့2019ခုနှစ်ဒီနှစ်တာအတွင်းရွှေပရိသတ်အတောင်းခံရဆုံးမြမာတန်တည်တန်ရှင်စုကိုကြီးညာပေးပါရမယ်ကျွန်တော်စကားတင်ဆင်းကိုကြည့်လိုက်အောင်ခင်ဗျာရောင်လန်းတွင်ဖြက်ခါလေးကြောတက်ကလောကရန်တွင်တန်ပိုးကရေရင်ဖန်ကေတာဘီတော့အရှုမင်းနာပြုံးချူချူလူငယ်နဲ့နှလုံးသားတစုံနဲ့ရင်ချက်ခဲ့တော့တို့နေပါထမြက်တဲ့တတိလူဟုတ်ကဲ့ပါခင်ဗျာ2019ခုနှစ်ဒီနှစ်တာအတွင်းရွှေပရိသတ်အတောင်းခံရဆုံးမြမာတန်ဒေသန်ရှင်စုကိုပေးအပ်ချီးမြှင့်ပြီးပြန်ပေါက်ကျင်းညာနိုင်မှုအတွက်နိုင်ငံကျော်တည်ထောင်ရှင်ရီရီတန့်အားစစ်မြတ်ထတို့လေးစားစွာဖြင့်ပြိမ့်မယ်တကားပြောပါရခင်ဗျာဆက်ကူဝင်နေတနေ့တာအတွင်းမှာရွှေပရိသတ်အကောင်းဆုံးအတောင်းခံရဆုံးမြန်မာသားတည်ထောင်ရှင်စုတည်ထောင်ရှင်အမည်မနှောဖြစ်ပါရရှင်စီယူဖို့အတွက်စင်မြတ်ကိုကြောက်ခဲ့ပေးပါကုန်မနော်နာပြုံချူချူပြောင်းလဲတို့နင်းငါဖြတ်အမေပြုံးလို့မပြဲတနကားရေးတဲ့ပါမတင်အမေမျက်နှာပြုံးရှင်ရှင်ပြုံးဖြစ်သူနာမေကစားတဲ့အရင်ဦးမေလာကမပြဲဆက်လက်ပြီးတော့ကွန်ပျူတာပန်းစီလေးပေးအချင်းမြေပေးပါဦးခင်ဗျာအခုလိုပရိသတ်တောင်းခံရဆုံးမြန်မာတန်ဒေသရှင်စုကိုပေးအချင်းမြေပေးတယ်ဒေသရှင်ရည်ရည်တန့်အားအထူးပဲကျေးဇူးတင်ရှိပါတယ်ဒီတန်ကျေးဇူးများတင်ပါတယ်โอเคกุมโนมณีมา
ဝန်တာပီတီစကားလေးပြောပြပါဦးခင်ဗျာမင်္ဂလာပါအလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေဗျာအခုလို့ကျွန်တော်ရဲ့ဘဝမှာဒီလိုမျိုးဆုတက်ယူလဲစိတ်ကူးညှော်လင့်မိပါဦးကျွန်တော်တို့တိသရှင်တွေကိုအခုလို့ဆုပေးတာရွှေဖန်မိသားစုနဲ့ရွှေဖန်ဝိုင်းတော်သားအားလုံးနဲ့တစ်ချစ်သူပရိသတ်ကြီးအားလုံးသူပဲကျေးဇူးတင်ရှိပါတယ်ကျွန်တော်တို့အခုလိုမျိုးဒီလိုမျိုးလေးကျွန်တော်ဒီပေါ်မှာတက်ခွင့်ပေးတယ်ကျွန်တော်ရဲ့နောက်ကဟီးရိုးတွေရှိပါတယ်ကျွန်တော်ကိုတချင်းရေးပေးပါတော့တီးဆရာများနဲ့ကျွန်တော်တချင်းတွေကိုအကောင်းဆုံးတိခတ်ပေးပါတော့music band တွေရှိပါတယ်ကျွန်တော်ရဲ့ဆရာတွေပါ player များဖြစ်ပါတယ်အဲ့ player များတွေအားလုံးကိုတီးသမားတွေကို missing ဆွဲပေးပါတော့ missing ဆရာကြီးများအားလုံးဒီတချင်းတွေအားလုံးပုံဖော်ရိုက်ကူးပေးပါတော့ director နဲ့ cameraman တွေ support တွေအားလုံးဟာဆက်စပ်မှုရှိပါတယ်ကျွန်တော်တို့တချင်းတွေကိုအကုန်လုံးပုံဖော်ကြပြီးအားပေးပါတော့တစ်ချစ်သူပရိသတ်ကြီးအားလုံးလည်းဒီနေ့ကနေထူးဝဲကျေးဇူးတင်ရှိပါတယ်ရွှေဖန်မိသားစုနဲ့ထူးဝဲကျေးဇူးတင်ရှိပါတယ်ကျွန်တော်ကတော့ဒီနေ့စုယူရလိမ့်မယ်လို့လည်းမထင်မိပါဘူးအဲ့တော့ကျွန်တော်ဝမ်းသာတယ်အားရတယ်ကျေနပ်တယ်ပီတိဖြစ်တော်မူတယ်ဆိုတဲ့စကားလေးလက်ဆောင်ပါကြပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ကျွန်တော်ကျေးဇူးများတင်ပါတယ်ခင်ဗျာ Congratulations ပါခင်ဗျာကိုယူပါတယ်ခင်ဗျာโอเคအခုဆက်လက်ပြီးတော့2019ခုနှစ်တနှစ်တာအတွင်းရွှေလီလိုင်းမှာတစ်ဆင့်ပြိသက်တောင်းဆိုမှုအများဆုံးအမျိုးသားဒေသရှင်စုကိုကြော်ညာပေးမှာဖြစ်ပါတယ်ဒီစုကိုဖွင့်ပေါက်ကြီးညာပြီးစုချင်းမြင့်နိုင်ရန်အတွက်အကယ်ဒမီနေအောင်အားစင်မထတ်တို့လေးစားစွာဖြင့်ပြိမ့်မယ်တကပြောပါပါတယ်ခင်ဗျာဒါအတွင်းမှာရွှေလီလိုင်းမှာတဆင့်ပြိသက်တောင်းဆိုမှုအများဆုံးမြို့သားဒေသရှင်စုဒေသရှင်အမည်ဖြိုးမြတ်အောင်ပါဘူရကရဲ့ချာပါသေးအရှုံးမပေးနဲ့ငယ်ချင်းရေကနင်းထွက်နဲ့ပြန်လေဘယ်လိုလဲကြစမ်းပါစေအရှုံးမပေးနဲ့ငယ်ချင်းရေဒါနဲ့တော့မနဲ့ပြန်တွေ့ဟေးလူတိုင်းရဲ့အသေးခွဲမှုတွေကတည်းကလေးလဲကြမှုတွေဒါတွေမင်းတွေ့တဲ့ကမငိုပါနဲ့တန်ရောစင်ကြည့်သွားနာလေစဲနေမသိအောင်ဆောင်နေတဲ့လူတို့ရှိတယ်ရေလူတိုင်းဟာရှုံးနေမှုတွေခါတလေလဲကြမှုတွေဒါတွေမင်းပြစ်လိုက်ပါမလို့ပါနဲ့အမှန်တရားကိုတွေ့ရင်ဆွဲခေါ်ပြီးရှင်နဲ့မရှိတာပြောပြလိုက်ပါလူတိုင်းလူတိုင်းလူအယောက်စီတိုင်းမှာဒိဗယ်ရှိတယ်ใจอยากช่วยเจ็บพี่บัวก็อกาลงพี่เอาโชดาไล่บาดูไรดูไรดูอยากสีได้มาพยาฤชิเตะอกูใจอยากคู่ควยพี่บัวก็เล่นจาได้คาจะทะลุอย่ามาเด้อยากพี่อะตวนมันแผ่นသူကိုဖွဲ့ပေါက်ကြီးညာပြီးစွချင်းပြပေးပါရဲ။ရမီဦးနေအောင်ကျေးဇူးများကြီးတင်ပါရခင်ဗျာ
လေးပြမယ်အောင်ဝမ်းသာပီးတဲ့စကားလေးကြားပြရစေ Congratulations ပါမင်္ဂလာပါဟုတ်ဒီဘောနော်ဒီအခုလိုဒီဆုကိုကျွန်တော်ရရှိအောင်ဘောနော်ဒီတချင်းရေးပေးတယ်ဘောနော်ဒီကိုကြီးကိုလည်းအရန်ကျေသူတင်ပါတယ်နောက်ပြီးတော့ဒီတချင်းဖြစ်လောက်ပုံပေါ်တိခတ်ပေးတဲ့ Hybrid Music Band ကိုလည်းအရန်ကျေသူတင်ပါတယ်နောက်ပြီးတော့ဒီစုရရှိအောင်တောင်းပေးကြရတဲ့ကျွန်တော်ရဲ့ဝီလက်မိသားစုတွေကိုလည်းကျေးဇူးအရန်တင်ပါတယ်။နောက်ပြီးတော့ကျေးဇူးတင်တဲ့တဲ့သူအားလုံးလည်းကျေးဇူးအရန်တင်ပါတယ်။ကျွန်တော်အရန်စိတ်လှုပ်ရှားနေပါတယ်ခင်ဗျာ။ Congratulations ပါညီလေး Okay အခုဆက်လက်ပြီးတော့2019ခုနှစ်တနှစ်တာအတွင်းရွှေလေးလိုင်းမှာတစေပြိသက်တောင်းဆိုမှုအများဆုံးအမျိုးသမီးတည်တန်ရှင်စုကိုကြေညာပေးမှာဖြစ်ပါတယ် He is a nominee နူးမြင်းနဲ့နှလုံးသားတစ်စုံနဲ့ရင်ချက်ခဲ့တော့တို့မိမိပါထမြတ်တဲ့တတိလေးတနေ့တာတွင်ရွှေလေးလိုင်းမှာပြိသက်တောင်းဆိုမှုအများဆုံးအမျိုးသမီးဒေသရှင်စုကိုဖွင့်ပေါက်ကျင်းပနိုင်ပြီးစုပေးရချင်းမြင်နိုင်ဖို့အတွက်တက်ဆင်အကယ်ဒမီစိုးမြတ်သူစားအားစင်မတဲ့တို့လေးစားစွာဖြင့်ဖိတ်မှန်ကပြောပါရခင်ဗျာတနှစ်တာအတွက်ရွှေလေးလိုင်းမှတဆင့်ပြေးသက်တောင်းဆိုမှုအများဆုံးအမျိုးသမီးဒေသရှင်စုအိုင်ရင်းစင်မာမြေရရပါတယ ကျေးဇူးများတင်ပါတယ်ဟုတ်ပါဘူး။ Are you? ကျွန်တော်စကားလေးပြောပြပါဦး Congratulations ပါသောဘုရားသခင်ကျေးဇူးတော်ထူးပဲချီးမွမ်းပါရယ်တကယ်လည်းမမျှော်လင့်ထားပါဘူးမေကြီးကိုလည်းပြောထားတယ်မေအရင်မမျှော်လင့်ထားနဲ့တော့တမီးကြောက်တယ်လို့အဲ့လိုပြောထားတယ်ဒါပေမဲ့တချင်းတောင်းပေးကြတဲ့အတွက်ကျေးဇူးများကြီးတင်ပါရယ်ဟိုလက်တွေလည်းရမ်းတုံနေရယ်မမျှော်လင့်ထားပဲရတဲ့အတွက်ပို့ပြီးဝမ်းသာပါရယ်ရှင့်ကျေးဇူးတင်ထိုက်တဲ့တရေးဆရာဒီဝိုင်းကအကိုရီနားဆင်ပေးကြတဲ့ပရိသတ်နောက်ပြီးတော့အရင်ပြောဖို့ချန်ခဲ့တဲ့အရာများရှိလို့ရှင်သိခံပေးပါကျေးဇူးတင်ထိုက်တဲ့သူများအားလုံးကိုမမေကိုလည်းဒီနေ့ကကျေးဇူးတင်တယ်လို့ပြောပါရနော်မမေဆုတောင်းပြည့်ပါရရှင်ကျေးဇူးပါမမေအရာအားလုံးအတွက်ကျေးဇူးများကြီးတင်ပါရရှင်ကျေးဇူးပါရင်ကျွန်တော်လည်းရယူပေးပါဦးခင်ဗျာဟုတ်ကဲ့ပါခင်ဗျာအခုဆက်လက်ပြီးတော့2019ခုနှစ်တနှစ်တာလုံးအတွက်
ရွှေပရိသတ်အကြိုက်နှစ်သက်ဆုံး popular online single song award အဆုကိုတည်ဆိုသူဆုကိုကြေညာပေးဖို့အချိန်ကြောက်ပါပြီခင်ဗျာကျွန်တော်တို့စကားတင်စင်းကိုကြည့်လိုက်အောင်လားခင်ဗျာจงยายเจ้าแม้ไม่ชี้ยังแท้แท้โซเรซเฮโอชี้ยะเป้เนเวทกะคาร์โนไซเปียโลตอเปียวนาติยอทาทาโซทีนาญาระยะตอรอโอเคครับเค้าป๊อปปูลาร์ออนไลน์ซิงเกิลซองอวอร์ด2โกเจียญาบิยอสุชี้มิ่นไนยันอะตวရွှေဖန်ရဲ့ပေးကံရှင်ရွှေတန်လွေမီဒီယာ FTA President Academy Don Nom မောင်လောင်ဆိုင်အားစင်မတတ်တို့လေးစားစွာဖြင့်ဖိတ်မှန်ကပြုပါရခင်ဗျာကျွန်တော်အမအလှမှာမျောသွားတယ်တွေ့ပြီดูโลทินเลยนำเมตะลงเนเน่ซีดีซอดูมาคอคองแกรชูเลชั่นมาชิมาแต่นายบุชินเนกะล้วนดากูမတားနိုင်ဘူးဒါစီတဲ့မြည်ရီလိုမပြတ်နိုင်ဘူးငါအရန်ချစ်မိတာကိုအမမပြတ်မမမြင်မင်းအနာရှိခြင်းလို့ွေတွေစရာတွေချွေပြီNue, nue le lo bu mi Nau so no yin go kwe Me le du du be Ma ma mi jesu mya yit ma de ma jesu mya yit ma de ma Ma go ma go ye wan da pd saka le cha pya si ma congratulations ba ma go Thank you ah jesu mya yit ma de အောင်မြင်မှုများစွာကိုကြော်ဖြတ်ခဲ့ရပါတယ်။အောင်မြင်မှုတွေများစွာမှာပိတ်ဆက်မှုတွေအများကြီးလည်းရှိပါတယ်။အဲဒီတော့ဒီအထူးသဖြင့်တော့မကော့အနှစ်30ကျော်အောင်မြင်လာခဲ့တဲ့တီးဆရာကြီးများမကော့ရဲ့ဆရာသမားများအားလုံးကိုဒီနေ့နေပြီးတော့လေးစားစွာဖြင့်ရှခိုးပါတယ်။လေးစားစွာဖြင့်ဥညွတ်ပါတယ်။အထူးသဖြင့်ဒီဟာစေတချင်းလေးရနေပြီးတော့ရတာဖြစ်တဲ့အတွက်စေတချင်းကိုရေးပေးတဲ့တားဝေကြီးကျေးဇူးအများကြီးတင်ပါတယ်ဒီသချင်းလေးကိုအနုပညာချင်းမယူဘူးမကော့အတင်းကိုပဲပေးခဲ့တာဆိုတော့ကျေးဇူးအများကြီးတင်တယ်အဓိကကတော့မကော့ကတော့အထူးကျေးဇူးတင်တာကတော့မကော့ကိုဟိုကိုကိုချစ်16နှစ်သမီးလေးကလေးကအခုသက်ရွယ်အထိဒီစေးသချင်းလေးနဲ့လည်းပြန်ပြီးတော့မကော့ကိုအပေးတယ်အထူးသဖြင့်တော့ကျေးဇူးရှင်ပိဋကကျေးဇူးအများကြီးတင်ပါတယ်တခါဒီသချင်းလေးကိုစေးသချင်းလေးကိုပုံဖော်ရိုက်ခုပေးတဲ့မကော်ရဲ့တူမလေးဆိုလဲမမားပါဘူးသမီးကြီးမေဘရန်နီသူအိမ်မှာဆွဆုလို့ခေါ်တော့မေမေနဲ့မေဘရန်နီသမီးကြီးကိုလည်းကျေးဇူးအများကြီးတင်တယ်ဒီသချင်းလေးရိုက်တော့ကသူမကော်ကကိုပေါ့ကိုတယောက်တည်းပဲရိုက်မယ်ဆိုတဲ့အချိန်မှာသူကသူ့ရဲ့ idea လေးပါအားလုံးရဲ့ပြည့်တဲ့ရင်ထဲကိုဆွဲမြဲအောင်ရိုက်ပေးတဲ့သမီးကြီးမေဘရန်နီကိုလည်းကျေးဇူးအများကြီးတင်တယ်နောက်ခါကျတော့အခုရွှဲဖန်ပြီးသားစုနော်ကျေးဇူးအများကြီးတင်ပါတယ်ငငယ်ကလေးကတော့မကွာစရမ်းညံ့ပါတယ်တခါမှဘာစုမှမရဘူးဘဝမှာဒီဟာအသက်50နှစ်ပြည့်ပြီးတော့မှပဲဒီစုကိုရတာဖြစ်တဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်ကျေးဇူးအများကြီးတင်ပါတယ်ပြီးတော့ဒီနေ့လိုက်ကြွေးရမှာလေအများကြီးဖြစ်နေပါတယ်အမလေးဒီလက်မှတ်ကတော့မမ်ဘီကအစောကြီးကသူနဲ့အတူတူအိပ်ရမယ်လို့ပြောပါတယ်ဒီပေးထားတဲ့လက်မှတ်ကိုလေကျေးဇူးအများကြီးတင်ပါတယ်ရှင်ကျေးဇူးပါဘာကောင်းကောင်းကျေးဇူးပါဒီမှာနေရာပြီးတော့ခင်ဗျာ
ကျွန်တော်တို့အခုပေးချီးမြှင့်သွားတဲ့ Single Song Award ဆုဒီဆုကတော့မြန်မာဂီတလောကမှာဒီခုနှစ်များမစွာအတွင်းမှာဂီတဒေသရှင်တွေအနေနဲ့ Full Album Alive ထွက်ရှိမှုထက်တပုတ်ချင်းစီ Single Song အနေဖြင့်ထွက်ရှိမှာပိုများလာသလိုဂီတကိုနားဆင်သူပရိသတ်များအနေနဲ့လည်းထွက်ရှိလာတဲ့ Single Song များအပေါ်မှာမိမိနှစ်သက်ရာဒေသချင်းကိုရွေးချယ်အားပေးမှုများစွာရှိလာခြင်းကြောင့်အခုလို Shwe Fan 10နှစ်ပြည့်ဂီတဆုပွဲအခမ်းအနားကြီးမှာ Single Song ဖြစ်ထွက်ရှိလာတဲ့ဒေသချင်းများထဲမှာပရိသတ်အနှစ်သက်အားပေးဆုံးဖြစ်တဲ့စင်ကယ်ဆောင်ဒေသန်ရှင်စုကိုပေးအပ်ချီးမြှင့်ခဲ့တာပဲဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့အခုဆက်လက်ပြီးတော့2019ခုနှစ်ဒီနှစ်တာလုံး Share Fan Facebook Page ကနေတစ်စစ်ပရိသတ်တောင်းဆိုမှုအများဆုံးအမျိုးသားဒေသန်ရှင်စုကိုကြီးညာပေးပါတော့မယ်ခင်ဗျာ။ကျွန်တော် Nominees ကိုကြည့်လိုက်ရအောင်ခင်ဗျာ။Nadu tole Du lai lu dai lu yao si dai ma Atebe shi de Ko chai ya jwe che pi Okay ba khmyar Tanit da long Shwe Fan Facebook page ka ni ta sin Pritha taung so mu a mya song A myo da de tan shin su ko phwin phaw chin ya bi pe ya chi myet nai mu a twat Myanmar naingan gita a si yong a twin ye mu U zo thu aw a simit tat do le sa so a phin phain man da ka pyo ba de khmyar2019ခုနှစ်တနှစ်တာလုံး Shwe Fan Facebook page မှာတစ်ဆင့်ပရိသတ်တောင်းဆိုမှုအများဆုံးအမျိုးသားဒေသရှင်စုနာမည်နှလုံးထဲပါကောင်းကောင chao mya nga ko tan ya dui ne min bua san se de da ha min che so ko kan yu ba me tu pyo ni bu yi chi da ba na du twa le su chi mye be ba do zo twa o jesus mya chi ba de kya ဟုတ်ကောင်းရှင်လေးရပီတိစကားတန်ကြားပြရစေခင်ဗျာအားလုံးပဲမင်္ဂလာပါကျွန်တော်နှလုံးတုံတာမကနှလုံးတော်ပြုတ်ကြတော့မယ်အရင်ပဲဝမ်းသာပါတယ်ဥစွာကျွန်တော်ကောင်းကြီးပေးတဲ့ဘုရားသခင်ကိုအရင်ပဲကျေးဇူးတင်တယ်ပြီးကျွန်တော်မွေးထုတ်ပေးတဲ့မိဘနှစ်ပါးကိုကျေးဇူးတင်တယ်ကျွန်တော်2008 Melody World မတိုင်ခင်တည်းကအနုပညာလောက်လာအခုဆို73နှစ်ကျော်ပြီဒီလိုဆုတကားမှကျွန်တော်မရဘူးမျော်လည်းမမျော်လင့်ရဲပါဘူးဒါမဲ့ဒီလိုမျိုးကျွန်တော်ဂီတအပေါ်မှာရည်တွက်တဲ့အပေါ်မှာကျွန်တော်ကိုပရိသတ်ကပေးတဲ့ဒီဆုတဲ့ပရိသတ်ကိုအရင်ကျေးဇူးတင်တယ်ပြီးတော့လည်းဒီသချင်းလေးကိုရေးသားပေးတဲ့ကိုစုကိုဒီနေ့ကျေးဇူးတင်တယ်အရင်ကတီဆိုခဲ့ဘူးတဲ့ကိုအေဒီကိုလည်းဒီနေ့ကနေလေးစားကြောင်းပြောပြလိုပါတယ်ပြီးတော့ကျွန်တော်ရဲ့ဆရာသမားတွေဖြစ်တဲ့ကျွန်တော်ရဲ့မြင်းဆရာကြားဆရာဖြစ်တဲ့ဆရာမြတ်မိုးအောင်ဂျေဇူးဆရာသောမတ်ကိုပိပိကိုတဒူးဒီနေ့ကနေဂျေဇူးတင်ပါတယ်ပြီးတော့ဒီသချင်းလို့ရွေးချယ်ပေးတဲ့ကျွန်တော်ရဲ့ချစ်ဇနီးလေးမမင်းကိုလည်းဂျေဇူးတင်တယ်လာဖို့ချစ်တယ်ဟုတ်ကဲ့ပြီးတော့ဖန်သားပြမောင်ကြီးရှုအားပေးတဲ့ပရိသတ်တွေအားလုံးဂျေဇူးတင်တယ်လို့Shwe Fan အဖွဲ့တော်သားတွေအားလုံးကိုလည်းကျေးဇူးတင်တယ် Shwe Fan ဒီထက်မကကဘာတီတီ၍အတွင်းရှင်အောင်မြင်ပါစေလို့ဆုတောင်းပေးပါရယ်အားလုံးကိုကျေးဇူးတင်ပါတယ် God bless you all Amen ကျေးဇူးတင်ပါတယ်ခင်ဗျာ။ Yeah you be about ခင်ဗျာ။ Not I uncle to me need all
Okay, kunaro, amyoda tidan shin suso. Tapio, disuwe, amyodami tidan shin su. Mepao chinya bi bia chimi map chapari. Natong sa gogo ni tenetalo. Shui FM Facebook page kani tase. Prita tong sumu, amyazo, amyodami tidan shin su. Here's the nominees. Facebook page kan itu saya berita tahun semua miasong amiodo mi tidan sih sugo pun faham cina bi pe cimian ayam utwa tidan sih tak itu lele asim itu tu leza cikgu zabi pun mereka piu parik mi. Ini dalam Shui FM Facebook page macam berita dalam semua miasum mewujud di dalam sensu ceri ten pibaris. Congratulations. But Mazon and Nanon and Angawa, Virginia, Nebiroma, she could be a corovare, Piro. Did she leave? Jibir Gusso is our legislature. Pio Cherub, I wear Rossi, I rebuild the way. The chin count about Tabuzura, the Uti out her count in Lulemayava, so did she leave ma? Jibir the Rio, Tira the Rio, Miss Sware the Rio, Harmony, Liberia the Rio, Along Gonglo, Dishin Gongli, Atola, Luchari Yonjibare, Azamlo, Dishinio, Tibira Gongli, Miss Sware Utana, Bira Harmony, Liberia Gutita, Legisitamare, Bia Akulumio Tarigo, Akulumio Suya, Wabiroma, Sut down Bejare, and Yumu Nenemashi, the Brita, the Yau Chizirango, Chari, and Jesutamare. Biar cari yo, aku lom yo. Adik mah biar biar masuk cemian beri. Siapa family tahu segala jenis tu mana? Di sana kan aku biar matu dah amnya masih ilu cari asu tahu beri. Biar cari bawa lalu cari yo yang jibir. Amni tahu segala jenis tu mana? Biar cari pepi tahu je. Ayah, wanda mau no?
cherry economyo disu yabo le bo no cherry pyan wo le myai pyan pi lo a chain ni myai yin pi lo ma khu lo myo su ya a twet le cherry josa jo nat ba de pi lo cherry na ma myin na chi ni bi de tang ngin ni phit de mat wi yi pi lo mat phu pi lo pc lo taung pi lo le chi sit ma de pi lo cherry be daw daw cherry na ga myin na like pin man khan pi like pi de cherry maung le lo le chi sit ma de pi lo ပြောအားလုံးကိုကျေးဇူးတင်ပါတယ်ရှင်ချယ်ရီဒီနေ့ညမှာအဲစကားပြောမှားတာပဲဖြစ်ဖြစ်ကျေးဇူးတင်ဖို့ကြံခဲ့တာပဲဖြစ်ဖြစ်အဲတခုခုဆိုချယ်ရီကိုအနားလည်ပေးပါလို့အားလုံးကိုပြောချင်ပါတယ်အားလုံးကိုရမ်းချစ်ပါတယ်အားလုံးကြောင့်မိုက်ကူးဆိုင်ပါအားလုံးအားလုံးအဆင်ပြေကြပါစေလို့ဆုတောင်းပေးပါရှင်ဒီဒီမှာချယ်ရီညီမလေးခုချိန်ကတော့နောက်ဆုံးဆုတစုကို ဒီစုကိုပြန်ဖောက်ကျင်ညာပြီးတော့ပြည့်ချင်းမြင့်နိုင်ရန်အတွက်အကယ်ဒမီများရှင်ရန်အောင်အားစင်မြတ်တဲ့လေးစားစွာဖြင့်ပြိမ့်မယ်တကားပြောပါရယ် UFN say nibbi university award 2019 ma yinatit anupinya su shin ga lo ok so khan phit par de Congratulations, Bao. Oh my God. You know, behind this, I'll be able to do. You know, let's go. Take me back home with your hope. But I'm also, you know, I mean, I pay you. Because, you know, we might see it. You know, I'm out. You know, Jesus, me, I do my day. But I'm going to do a. ကျွန်တော်အရင်ကစပေါ်တင်ပြီးရတဲ့ကြောင့်မလို့ကျွန်တော်ဒီကနေပြီးတော့အမေကိုကျေးဇူးများကြီးတင်ပါတယ်ဖေဖေကိုလည်းကျေးဇူးတင်ပါတယ်နိုင်ငံခြားအမအကိုလည်းကျေးဇူးအများကြီးတင်ပါတယ်ပြီးတော့ Oh my God ဒီစုကိုကျွန်တော်အမေကိုတခါပြောဖို့ရအရင်နှစ်တုန်းကကျွန်တော်ပွဲတခါတက်ဖို့ရအမေလို့ကျွန်တော်ဒီစုကိုဒီစင်ပေါ်တက်ပြီးတော့တချိုးသားမယ်လို့အမေကိုမမေ
ပြီးတော့ဒီသချင်းချင်းနေပြီဆိုတဲ့သချင်းကိုရေးပြီးရကိုကောင်းဆိုလေကျေးဇူးအများကြီးတင်ပါတယ်ပြီးတော့ကျွန်တော်ကိုအာဗီဒီယိုမှာအမြဲတောင်းနေကျွန်တော်ရဲ့ quick out တွေလည်းအများကြီးကျေးဇူးတင်ပါတယ်ကျွန်တော်ဘေးနားမှာရှိရသူလည်းကျွန်တော်အရင်ချစ်ပြီးတော့ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်မားပါဝိုင်းလည်းခွင့်လွှတ်ပေးပါပြီးတော့ကျွန်တော်ပြောမဆိုမှာပါဝင်ခွင့်လွှတ်ပေးပါပြီးတော့ CFN ရဲ့ဒီနေ့မကအများကြီးလည်းအောင်မြင်ပါစေလို့ပြီးတော့နိုင်ငံတိထွက်ပေါက်ပြီးတော့အောင်မြင်ပါစေလို့ကျွန်တော် CFN ကိုလည်းဆုတောင်းပေးချင်ပါတယ်ပါကျေးဇူးအများကြီးတင်ပါတယ်ခင်ဗျ Congratulations ညီလေးကျေးဇူးတင်ပါတယ်โอเคပါအခုဆက်လက်ပြီးတော့စပွန်ဆာကုမ္ပဏီများနဲ့ပံ့ပိုးကူညီသူများအားလုံးကိုဂုဏ်ပြုအမှတ်တရ Trophy များပြန်လည်ပေးရမှာဖြစ်ပါတယ်ပေးအပ်ခြင်းမြင်နိုင်မှုအတွက်ကျွန်တော်တို့ရဲ့အမမမီစင်မြတ်တို့လေးစားစွာပြိမ့်မယ်တကပြုရပါတယ်ခင်ဗျာโอเคပါခင်ဗျာအခုပထမဦးဆုံးအနေနဲ့အမတ်တရ Trophy ရယူဖို့အတွက်မြမရွှေနဂါစိုက်ပျိုးရေးလုပ်ငန်းစု Company Limited မှ GM ဦးမင်းစင်သူအားစင်မြတ်တဲ့တို့လေးစားစွာဖြင့်ဆိုရင်တော့မပြောနဲ့တော့လေမောင်ရောင်အဲ့နဲ့ရှင်တကားတုံဝမ်းပေါ်တွေကသုံးခဲ့တာ50ကီလိုတအိတ်ဆိုရင်နှေကနေသုံးရတာဒီသုံးလို့ရတယ်တဘာပင်လည်းအထများနဲ့ပင်မွားလည်းများတယ်တဘာပင်ရဲ့အစိမ်းရောလည်းတရှိခန့်တယ်အကြိုက်ဆုံးကနီတိုဖြစ်ရင်ရွှေနဂါတုံဝမ်းသာသုံးလိုက်ဝါနေတဲ့တဘာပင်ပြန်ဆိုင်တယ်မဲရီတဲ့သားတွေလည်းပြန်ဖြူလာမယ်ဖွင့်တာပဲဟမ်ဒီနေ့ဒီတော့တုံဝမ်းမျောစာပဲသုံးတယ်ကြောင်ညာမနေတော့ဘာဘူးပြောရလဲမင်းကပြောတာဟမ်မဟုတ်ဘူးပူတော့ပြောတာပြီးတော့ Left and Right Florist Service မှာမိုးညာအားစင်မြတ်တို့လေးစားစွာဖြင့်ပြင်ပတကပြောပါရခင်ဗျာဆက်လာပြီးတော့ရွှေပိုးတိုက်ပုံမှတိရုပ်ဆောင်လာမျိုးတင်စားနှွေအားစင်မြတ်တို့လေးစားစွာဖြင့်ဖိမ့်မယ်တကပြောပါရခင်ဗျာThank you.
ဟုတ်ကဲ့ပါခင်ဗျာအခုဆက်လာပြီးတော့ဒီဇိုင်နာတိတိတင်ရှီမီဇူအာဆင်မီတာတို့လေးစားစွာပြပေးမယ်တကပြောပါခင်ဗျာ ဒီမှာရင်ဆက်လာပြီးတော့မိတ်ကပ်မေဦးမောင်တော်ဝင်သူမကိုစားမိတ်ကပ်တီတီအားစင်မီတာတို့ဖိတ်မှန်တကပြုကြပါရခင်ဗျာ ဆက်လာပြီးတော့ဂေါ်မောင်တိန်တောင်ရေးတမ်းမှဩကထဦးတင်အောင်ဝင်းအားစင်မီတာတို့လေးစားစွာဖြင့်ပြင်ပေးမယ်တကပြောပါရခင်ဗျာ Mikiwe Group of Cameronese Ma Dawin Situru A Seminar Tho Phaimae Daka Pyu Ba Le Khmyar ဒီမှာရေးဆက်လာပြီးတော့ရွှေဖန်စင်နှစ်ပြည့်ဖြောပြေးရေးကိုအစအဆုံးစီစဉ်ပေးတဲ့အကယ်ဒမီဒီရာမိုအာစင်မီတာတို့လေးစားစွာဖြင့်ဖိတ်မယ်တကပြောပါရခင်ဗျာ ဆက်လာပြီးတော့မြန်မာ Sikkim Company Limited မှာတာဝန်ရှိသူတို့အားစင်မီတာတို့လေးစားစွာဖြင့်ဖိတ်မယ်တကပြောပါရခင်ဗျာ ဟုတ်ကဲ့ပါဆက်လာပြီးတော့ဒီကနေ့ကျွန်တော်တို့ရဲ့အခမ်းအနားကြီးမှာပွဲစဉ်အစအဆုံးကိုတာဝန်ပြီးတော့ခမ်းအနားစီစဉ်များကိုတင်ဆက်ပေးသွားတဲ့ကျွန်တော်တို့ရဲ့ MC ဂျော်ထန်အောင်အားကျွန်တော်တို့ဂုံပြုအမတ်တရာပန်းစီထရော်ဖီပေးရခြင်းမြတ်မှာဖြစ်ပါတယ်ခင်ဗျာ ရှိတော့ကျွန်တော်တို့အမတ်တရားတပ်ဖို့ရိုက်ကူမှာဖြစ်ပါတယ်အခုအရှိလေးနည်းနည်းတိုးပေးပါဦးခင်ဗျာအားလုံးပဲ ဒီကနေ့အတွက်
ကိုစပွန်ဆာဖြစ်ကုညီပံမှုပေးတဲ့ရွှေနဂါမြေဩဇာကိုကျေးဇူးတင်ပါတယ်။မြန်မာရွှေနဂါစိုက်ပျိုးရေးမိသားစုကုမ္ပဏီလီမိတက်မှာရွှေနဂါအမတ်တဆိပ်ဖြစ်စိုက်ပျိုးရေးလုပ်ငန်းတော်တက်မြေဩဇာများကိုတက်လို့ပြန်ပြီးရောင်းချလျက်ရှိပါကြောင်းတင်ကောင်းပါအပါရခင်ဗျာ။ကျွန်တော်တို့စပွန်ဆာရင်းမြောက်ကျွန်တော်ရှီရှိုင်းစကူလေးအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။ကျွန်တော်ဒီကနေ့ရွှ
ကုဆိုရင်တိုင်းဒေသကြီးရှစ်ခုနဲ့ဒီနေ့သုံးခုကိုအောင်မြင်စွာတော်လွှဲတင်ဆက်ပေးနေတဲ့ FM Radio ဖြစ်ပါတယ်တိုင်းဒေသကြီးရှစ်ခုကတော့ရန်ကုန်တိုင်းမန္တလေးတိုင်းနေပြည်တော်ပဲခူးတိုင်းဒေသကြီးစကိုင်းတိုင်းဒေသကြီးမကွေးတိုင်းဒေသကြီးတနင်္လာရီတိုင်းဒေသကြီးအေရော်တိုင်းဒေသကြီးကြီးနေကြီးသုံးခုကတော့ကရင်ရှမ်းမွန်ပြည်နယ်တို့ပဲဖြစ်ပါတယ်ခင်ဗျာရွှေဖန်ကကဏ္ဍအစုံကိုမနက် 9:00နာရီကနေညနေ17:00အထိပုံမှန်ထုတ်လွှင့်တင်ဆက်ပေးနေပါတယ်ရွှေဒေသမှာပရိသတ်များအားလုံးနားဆင်နိုင်မှာဖြစ်ပါတယ်ကမ္ဘာသတင်းမြန်မာသတင်းစတဲ့သတင်းအချက်အလက်များထုတ်လွှင့်တင်ဆက်ပေးနေပြီးအသိပညာအချက်ပညာများဘဟုသုတဗုံဘုံကိုဖြန့်ဝေပေးနေပြီးအမှုပညာရတာပြေဝကောင်းမွန်သောအစီအစဉ်များကိုတင်ဆက်ပေးပါတယ်ရွှေဒေသမှာပြည်သူတို့ကိုရွှေဖန်မှပြန်လည်နားတော်တာဆင်နိုင်ဖို့လည်းတင်ဆက်ပေးနေပါတယ်
Miyago, Tolu Pini Raja, Shuafaye, Tolu Tisamurima, Batnam Yapi, Bawen Biro, Aumi Mumiago, Jepian Nima Piapari, Tamo Mibian, Kanurene, Benlebian T, Shuli Lai, Piana Aumi, Tausin, Josan, Nijin Piapari, Jonya Mianti Du Jago, Amanagate Tiaz or Pianan Zibota, Sidanata Losan Bilia Shivari, Shuafane, Ladre Bubangere, Siva, but Komuni Jimia, Alongo, Shuafa Midazu, Goza, Atubi, Dish. Jesus did she jump your jabari? She is a jaya, she young Wednesday May, Shuefan, Senebi. I cannot be so young, Jinya Abari, come ya. ကျေးဇူးအားပေးကြတဲ့ပရိသတ်များခင်ဗျာပရိသတ်များအခုမြင်တွေ့ကြရတာကတော့မြန်မာတိုင်းနိုင်ငံလုံးမှာရှိတဲ့လေလိုင်းကိုချင်းမြတ်လို့ရပရိသတ်တွေတခဲနဲ့အားပေးကြတယ်ရွှေလေလိုင်းရွှေအဖန်ရဲ့တန်ဒီယာအနီဗာဆရီဆွေမွန်နီပွဲခံထားရပြဖြစ်ပါတယ်ဒီပွဲခံထားမှာဆိုလို့ရှိရင်တော့ပရိသတ်တွေအတွက်ဖျော်ဖြေအစီအစဉ်နေနဲ့ပရိသတ်တွေတကယ်ကိုတခဲနဲ့အားပေးကြတယ်အမှုပညာရှင်တပ်ပညာရှင်တ
year anniversary ceremony ပွဲခမ်းနားရဆိုရင်တော့အခုပဲအောင်မြင်စွာနဲ့ပြီးဆုံးသွားပြီဖြစ်ပါတယ်ဒီနေ့ညရဲ့ဖြောပြတင်ဆက်မှုတွေကိုကြည့်ရှုလိုက်ရတဲ့ပရိသတ်များအားလုံးကလည်းပျော်ရွှင်ခြင်းနဲ့ကြားလိုက်မယ်လို့ယုံကြည်မျှော်လင့်ပါတယ်ဒီချိန်ထိကြည့်ရှုပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုလည်းကျွန်ရဲ့ Channel 9တိုင်းထုတ်လွှင့်တင်ဆက်မှုအနေနဲ့ကျေးဇူးတင်ပါတယ်ရှင်မင်္ဂလာရှိတဲ့အညာအကြံလေးဖြစ်ပါစေရှင်